နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်အမေစုကျွန်တော် chicken လေးစားဂုံယူမြတ်လို့ရတဲ့အမေစုကနေဦးစီးကျင်းပတဲ့ဒီ mass အတိုင်ပွဲပေါ့နော် home state ကလာမှာလောက်တာအမေရဲ့ရွေချက်ကိုကျွန်တော်အရန်ချီကျူးဂုံယူတယ်ဘာလို့လဲဆိုတော့အမေကဒီ mass ကိုလောက်ရတဲ့ရွေချက်ကအများကြီးပါတယ်အမျိုးသားရေးရောကျန်းမာရေးရောကာကွယ်ရေးရောပါတာပေါ့နော်အဓိကကအမေတယောက်အနေနဲ့အဲ့လက်ကအကလေးနဲ့ကင်ပြီးလက်ချုပ် mass လေးကိုချုပ်ပြတဲ့အချိန်မှာအမေကပီတူလူထုတွေဘလောက်လွန်မိုးနိုင်လဲဆိုရင်လူတိုင်းကပူပေါင်းပါဝင်ခြင်းစိတ်တဖွာဖွာပေါက်လာတယ်အမေလို့နိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်တော် mass ချုပ်နေဆိုကျွန်တော်လဲဝင်ပါခြင်းနဲ့ပူပေါင်းပါဝင်ခြင်းဆိုရယ်စိတ်ပေါ့နော်ကျွန်တော်ပါဝင်ခြင်းနဲ့အမေကို chicken လေးစားတဲ့စိတ်အမေမြတ်တာကိုခံယူနေတဲ့အဝေးရောက်သားတယောက်အနေနဲ့ကျွန်တော်ကအမေကိုလုံးစော်တာကိုကျွန်တော်လိုက်နာခြင်းနဲ့ပါဝင်ပူပေါင်းပြီးတော့ကျွန်တော်အဲ့လိုမျိုးနဲ့ကျွန်တော်ကစီလုံးချင်းညီခွန်အားဆိုတော့ပြခြင်းနဲ့အဲ့လိုရွေချက်နဲ့ဆူရဖို့တော့မဟုတ်ဘူးပူပေါင်းပါဝင်ခွင့်ရတယ်ဆိုတဲ့အမေကိုချစ်တဲ့အမေမြတ်တာကိုခံယူရတဲ့အနေနဲ့ကျွန်တော်ဝင်ပါဖြစ်ခဲ့တာပါအကိုဟုတ်ကဲ့ဆရာဒီအခု COVID-19 ယောဂကတ်ယောဂမှာပေါ့လေဒီ homemade mask တွေကဘယ်လောက်များဒီယောဂကိုကာကွယ်ရေးမှာအသုံးချက်လဲတကယ်တမ်းတော့ကျွန်တော် mask ပြန်ပြောမယ်ဆိုရင် cloth mask တွေကကျွန်တော်လက်ရှိဆေးကျွန်တော်ဟိုကျန်းမာရေးဌာနမှာတုံးနေတဲ့ surgical mask လို့ခေါ်တဲ့ဟိုကျန်းမာရေးဝန်ထမ်းတွေတုံးတဲ့ surgical mask တော့ဟိုကာကွယ်မှုမပေးနိုင်အောင်ညီလေ surgical mask ကတော့ virus ကို 95% ခန့်တော့ကာကွယ်မှုပေးတယ်cloth mask တွေက virus ကိုကာကွယ်တာတုံညပဲပေးနိုင်တယ်မပေးနိုင်ဘူးဒါပေမဲ့လည်းဒီကျွန်တော်တို့တိုင်းပြည်အခြေအနေအရပေါ့နော် surgical mask ကဈေးကြီးတယ်ဒီ covid-19 ကကြောက်အမုံအမွားတွေတစ်ဆင့်ကင်တွယ်မှနှာခေါင်းပစက်မျက်စိထဲကိုရောက်မှာဆိုကင်တွယ်ပြီးမှကူးမယ်ဆိုတော့အကာအကွယ်တစ်ခုအနေနဲ့ protection တိုက်ရိုက်မဝင်အောင်လို့အနေနဲ့အမေစုကအဲ့လိုရွယ်ချက်နဲ့လုပ်ပေးတဲ့အတွက်ဒါကမရှိတဲ့လူတွေမတက်နိုင်တဲ့လူတန်းစားလည်းရှိမယ်အဲ့လိုမျိုးအတွက်ဆိုအဆင်ပြေအောင်မရှိတာထက်ဆိုင်တစ်ခုခုလေးကာကွယ်မှုအနေနဲ့ကျွန်တော်တို့ကအခုချိန်မှာပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့ကျွန်တော်ဝန်ဆောင်ရှာဖို့အပြင်ထွက်ပြီးလိုက်လို့ညှိထွေပြီးတော့စီးပွားရှာစားမယ့်လူတွေများတာကိုမရှိဟိုဟာစီးပွားဝန်ဆောင်ရှာစားမယ့်လူတွေရှိတော့သူတို့အနေနဲ့ surgical mask တစ်ခုကို900,000တို့နေ့တိုင်းဝင်နိုင်ဖို့အတွက်သူတို့မတက်နိုင်အောင်ညီလေအဲ့လိုမျိုးကြောင့်သူတို့ကဒီဟာလေးကိုအမေစုအနေနဲ့ဒီလို mask လေးကိုတိုက်အ ਨੇ ဆုံးကာကွယ်မှုလေးနည်းနည်းတော့ပေးတယ်ဆိုရည်ရွယ်ချက်နဲ့မရှိရင်လဲ cloth mask တက်လို့ရပါတယ်။ဘာဖြစ်လို့လဲဆိုဒီ virus က airborne မှာမဟုတ်တာ။ airborne မဟုတ်ဘူးလေကျွန်တော်အမုံအမွားတွေအမှကူးမယ်ဆိုတော့ထိမိကန်ပြီးမှဆိုကာကွယ်မှုတစ်ခုအနေနဲ့စိတ်လုံးချုံမှုရအောင်ဆိုတော့အဲ့လိုမျိုးကာကွယ်မှုပေးပါတယ်။ဟို N95 လို့တော့ virus ကို95%ခန့်တော့ bacteria 100%ခန့်တော့ပိုလန်တို့လို့ dust တွေကို100%ခန့်တော့မပေးနိုင်ဘူး။ဒါပေမဲ့လည်းအတိုင်းတာတစ်ခုအထိအကာအကွယ်တစ်ခုအနေနဲ့စိတ်လုံးချုံမှုပေးနိုင်တယ်လို့ကျွန်တော်ပြောချင်ပါတယ်။ဟုတ်ကဲ့ဒီဆရာအနေနဲ့ပေါ့လေဒီ COVID-19 ရောဂါကုသရေးနဲ့ပတ်သက်ပြီးတော့အရင်တော့ကလည်းဆရာသိတာတွေကိုဒီမျိုးပြရပြည်သူလူထုကိုရှင်းပြခဲ့တာရှိတယ်။အခုနောက်ထပ်ပေါ့လေဆရာရဲ့အတွေ့အကြုံရဆိုရင်ဗာဒီမြန်ဒီကုသရေးနဲ့ပတ်သက်ပြီးညှက်ဝေပြောချင်သေးလဲခင်ဗျာ။ဟုတ်ကဲ့ကုသရေးနဲ့ပတ်သက်လို့ကတော့ဆေးရတော့အခုလက်ရှိအထိပေါ့နော်တရားဝင်ထွက်တာဆိုလို့ဆေးရနှစ်ခုပဲရှိတယ်ဒီအမေရိကန်နဲ့ဂျပန်တရားဝင်တုံးခုပြတာ Remdesivir ဆိုတဲ့ဆေးရလည်းတကဘာလုံးဖျက်ချီကုမဲ့ခုဂျပန်မှာလည်းတုံးနေတဲ့ဆေးတစ်ခုကလည်း African ဆိုတဲ့ဆေးရလည်းတရားဝင်ခွင့်မပြုသေးတော့စကူတာရေးဘိုင်းမှာတော့ဟိုကာကွယ်ဆေးရလည်းအားလုံးကနိုင်ငံပေါင်းစုံကလည်းတူတန်နာပေါင်းစုံကလည်းအာတုံကွန်ဆိုင်စူးစမ်းနေတော့အချိန်တိုင်းတာတစ်ခုဒီလိုသေးတယ်အဲ့တော့ဒီ virus ကဒီကဘာမြေကြီးကနေကင်းရှင်းသွားမှာတော့မဟုတ်သေးဘူးအချိန်တိုင်းတာခုတွေရှိနေတော့ကုလသမဂ္ဂကညှိထားတဲ့အတိုင်းပဲကျွန်တော်တို့ကရှင်းရှင်းပြောရမယ်ဆိုလုံးဝကင်းစင်နေတဲ့ကဘာပြေကြီးကတော့ဖြစ်အောင်မှာမဟုတ်ဖြစ်လာအောင်မှာမဟုတ်ဘူးဆိုတဲ့အတွက်ကျွန်တော်တို့ကဒီ virus ကိုနဲ့လိုက်ရောညှိထွေးဖြစ်အောင်ကျွန်တော်တို့ကပြုပြင်ပြီးတော့နေထိုင်ရတော့မှာပေါ့ဗျာဘယ်လိုဆိုမတတ်တာဟုတ်တိမ်ထဲမှာပဲ home stay အနေနဲ့အကြိုင်းနေနေလို့လည်းမရဝန်စာထွက်စာရှာစားရမယ်လူတွေရှိတော့ကျွန်တော်တို့ကအဲ့လိုလုပ်ငန်းဆောင်တာမှာနှမတွေစီးပွားရှာမယ့်ဟာတွေကိုအကုန်လုံးကို bacteria နဲ့ကျွန်တော်တို့ကလိုက်ရောညှိထွေးအောင်ကျွန်တော်ဒီအခုဒီ virus နဲ့ live ရောက်ကြည့်ထွက်တော့ကျွန်တော်နေထိုင်ရမှာဖြစ်တဲ့အတွက်ကျွန်တော်ပြုပြင်ပြောင်းလဲပြီးတော့ကျွန်တော်စီးပွားရှာရမယ်လို့ကျွန်တော်ပြောဝန်စာရှာခြင်းကျွန်တော်ပြောချင်တယ်အဓိကကတော့ကာကွယ်တာအကာအကွယ်တွေကိုကျွန်တော်ကလုံးဝကြီးကိုတတိလက်လွတ်သွားလို့မရဘူးအဲ့တော့ block အတိုင်းတာဒီ block change အထိကျွန်တော်အကာအကွယ်တွေယူထားမယ် master မယ် let's see ရမယ်လူထူမတတ်တာဘယ်လိုလုပ်ရမလဲဆိုရင်ဒါ virus ကြီးကင်းစင်သွားတဲ့အချိန်အထိကျွန်တော်တို့ကဒါကိုတတိလက်လွတ်သွားလို့မရဘူးဒီ virus ကကဘာမီကြီးကနေကင်းစင်ဖို့အချိန်တော်တော်ကြာအောင်မယ်အဲ့အတွက်ဆိုလိုတာစီးပွားရှာစားမယ်ထမင်းဆိုင်တွေမဖွင့်နိုင်တဲ့လူက online မှာရောင်းပေါ့တချို့ကကြတော့ site မှာလူထူထပ်လို့မရအောင်ဆိုတော့9ရောက်ထိပဲအဲ့ဒီလက်ခံတော့က
ကျောပါဆက်ရောင်းတဲ့အနေနဲ့ပဲရောင်းခွင့်ရှိမယ်။ပညာရေးပိုင်းမှာဆိုအွန်လိုင်းမှာတင်နိုင်သလား။စာနေခန်းမှာကျောင်းသားရေးတွေ short ချရမယ်။အကာအကွယ်တွေကျောင်းသားလေးတွေကိုပေးထားရမယ်။အဲ့လိုမျိုးပေါ့နော်။အရာရာတိုင်းကိုကျွန်တော်တို့ကပြုပြင်ရမယ်။စေကမ်းမှာလာပြီဆိုရင်လည်းလူနာတွေကိုဖျားပြီလားဖျားပြီဆိုမှအထက်မှာဖျားတိုက်တက်စတန်းပေါ့နော်။စားတော့ဆန်တခုလာတော့လူတွေအဖျားစတန်းပဲကျွန်တော်အဲ့လောက်ဒီအခြေခံကနေစပြီးတော့အရာရာတိုင်းကိုပြုပြင်ပြောင်းလဲပြီးတော့အဲ့လိုကျွန်တော်တို့ကဒီယောဂပုံနဲ့ light ရောညှိထွေဖြစ်အောင်လူတွေကအကာအကွယ်တွေနဲ့ကျွန်တော်တို့ဆက်ပြီးတော့မှတော့ရှောက်ကျွန်တော်ကျင့်သုံးနေရမယ်လို့ကျွန်တော်ပြောချင်ပါတယ်ကုထုံးနေနေရတော့ယောဂဖြစ်ပြီဆိုရင်စိုးရတဲ့လူတွေအတက်ရှူလမ်းကြောင်းပြဿနာပေးတဲ့အတက်ရှူလမ်းကြောင်းဆုံးရှုံးသွားလို့ကျွန်တော်စိတ်ယုတ်တင်ထားပြီးကျွန်တော်ကုနေတဲ့ကုထုံးအတိုင်းပဲကျွန်တော်ဖြစ်လာတဲ့လက္ခဏာမျိုးတွေပြီးအတက်ကဲပြီးတော့ကုပေးနေရအောင်ပါပဲဒါပေမဲ့ဒီယောဂဆက်ပြီးကုဆက်ပြန့်ပွားနေသေးနိုင်တော့ကျွန်တော်တို့ကကာကွယ်ပြီးတော့ကုဒီကုဆက်နှုန်းကိုရှော့ချအောင်ကျွန်တော်ဆက်ပြီးတော့ကာကွယ်ခြင်းနေကုတခြင်းနဲ့ထိရောက်တဲ့ဆိုတဲ့ဆောင်ပုဒ်ကိုတော့ဆက်ပြီးပီတူလူထုတွေဆက်ပြီးကျင့်သုံးပြီးလိုင်းနာနေဖို့တော့အရေးကြီးသေးပါတယ်